กายกรรมปุถุกรรมมโนกรรมเมื่อเกิดสิบ้าก็รู้กายโยรารู้ยุรารู้อันเนรุปะအဲ့ဒါမှကာယကံမှန်တယ်ဝစီကံမှန်တယ်မနောကံမှန်တယ်အဲကာယကံမှန်တာဝစီကံမှန်တာမနောကံမှန်တာအဲ့ဒါဝိရတိခေါ်တယ်အဲ့ဒီဝိရတိကသီလခေါ်တယ်သီလမခင်သီလသာကာယဝစီကံမှန်နေတမထွေးတိတိအထောတဲ့กายกังวจีกังโนก็ก้องสวดท่าดาวตีละหรือขอได้กายกังวจีกังโนก้องสวดท่าเลยสะตู้ก็พยุพยะไม่เจี้ยวฉันเลยหัวหน้าท่าเป้เลยหัวหน้าท่าพยุพยะไอ้ลูกท่าดาวไม่เป็นเนี่ยกายกังเนี่ยวจีกังโนลงโจออกบ่เท่งเต็งน่ะအဲ့လိုဆိုရင်သီလရှိပြီတဲ့ကာယကံလည်းသူကဟိုမတတ်မညစ်စဲမခိုးမလဲကာယကံနဲ့ဝစီကံကိုအဲ့ဒီလိုပဲမလုဘူးပဲမလုဖက်နဲ့ကာယကံဝစီကံကိုထင်ရကြဲနေမယ်ဆိုလို့ရှိရင်ဆရာဝါနဲ့မကိုက်ဘူးမဂ္ဂင်၈ပါးအဲမဂ္ဂင်၈ပါးကမြေဒီမှာပြိပရာလေးဖြစ်တယ်မဂ္ဂင်၈ပါးအကျဉ်းပုဂ္ဂိုလ်ကမဂ္ဂင်၈ပါးရှိတယ်ထို့ပုဂ္ဂိုလ်ကတောတပန်တဂရကံမင်းဖြစ်တယ်လို့ဒီလိုရတာကလည်းသောတာပန်တဂရကံအနာဂံယဟနာကိုရည်ရွယ်တာသောတိရကလည်းရှိမှအနောက်ကတမာတိသီလပရိပါဝိတောတမာတိမဘရောဟောတိအဲဒီလိုက်ရှိအောင်လုပ်နေလို့ရှိရင်အဲတမာတိလဲလုံတုံတာပါပဲတဲ့ငါမဖလို့သီလနဲ့ထုံသီလကိုထုံရတယ်ထုံဆိုတာကတခါလဲတိတ္တာလဲမှာအဝတ်တွေထည့်ထားရလို့ရှိရင်အမွှေးတွေပါထည့်ရတယ်အဲ့လိုထဲမှာအဲ့ဒါထုံးလဲဒီမွှေးတို့ဘာတို့ပန်းရောက်တော့အဲ့လိုထုံးမှတိတ္တာကြီးတိတ္တာလုံးမွှေးတွေကြိုင်နေစကားကိုဖျော်ဖျက်မကျဲစေနဲ့မှန်မှန်ပြောမှန်စွာပြောပြုသောဆန်းမှန်စွာပြောပြုမြင်မှုမှန်ကြောင်းမြင်မှုမှန်ကြောင်းအဲဒါပေါ့မှန်စွာပြောတယ်ပြုတယ်နေတယ်ပေါ့တမာတိဆိုတာကအဲတမာဒိဋ္ဌိဆိုတာက
အကြောင်းကျိုးပြတ်ရတယ်။ဓမ္မဒိဋ္ဌိရောက်သွားပြီဆိုရင်ဓမ္မနိဗ္ဗာန်ရောက်တယ်။ဓမ္မဒိဋ္ဌိကအရေးကြီးတယ်လေ။ဓမ္မဒိဋ္ဌိကတစ္ဆာလေးပါးကိုသိတဲ့ဟာ။ဟောသူတို့ဒီပင်ဟာတွေကလက္ခဏာကတမဝါစာကပရိသုဇိုက်တော့လေးပါးတို့မှာရှောင်ကျဉ်ရပြောခြင်းလက္ခဏာရှိသောတမဝါစာစေတိတ်လကောင်းဒီလောက်ကလေးပဲပရိသုဇိုက်ဒါရှောင်ကျဉ်ပါဆိုစမ်းသူဟာတမဝါစာဖြစ်သည်သူဟာတမဝါစာဖြစ်သည်အဲကာယဒုစိုက်ဒါရှောင်ကျဉ်ပါကာယဒုစိုက်ဒါရှောင်ကျဉ်ပါသူဟာတမဂမတဖြစ်သည်သူဟာတမဂမတဖြစ်သည်ခုနှစ်ပါးသာရှောင်ကျင်ပါခုနှစ်ပါးသာရှောင်ကျင်ပါတမအာဇီဝဖြစ်သည်တမအာဇီဝဖြစ်သည်အဲတမအာဇီဝဆိုခုနှစ်ပါးကိုရှောင်ရမယ်အဲ့ဒါမှကောင်းစွာနေတယ်လို့အဲ့ဒီအနေထားမှန်သွားတယ်အနေထားမှန်သွားတယ်အဲ့ဒီခုနှစ်ပါးနဲ့နေရတယ်ဝစီစုစိတ်လည်းမပြောရဘူးกายทุจริตแล้วไม่หลွန်จู้หรอกหลွန်จู้เลยสว่าพระเบลหาร้องรู้สมะหลွန်จู้เลยสว่ากิเลสตาปามาหลွန်จู้เลยขอกิเลสตาไม่ปายหลွန်จู้ล่ะไม่ขอภูมิมาตรุอะแต่ตัดแต่สว่าโลจินน่ะป่ะอเมธาซ้าจินน่ะไม่รู้ล่ะงาซ้าจินงาเสียเลยตัดแต่ခိုးတယ်ဆိုတော့သူကလိုချင်တယ်လောဘမရှိဘဲနဲ့ခိုးမလားအဲလောဘဆိုပါတော့အဲကိလေသာနဲ့ဖြစ်မှလွန်ကျူးရခေါ်တယ်ကိလေသာကမဖြစ်ပါကိလေသာကမဖြစ်ပါလွန်ကျူးရဟုမခေါ်သည်လွန်ကျူးရဟုမခေါ်သည်အဲကိလေသာမဖြစ်နဲ့လွန်ကျူးရမရောက်တော့အဲ့အဲ့ဒါကိုမလွန်ကျူးပဲနေနိုင်မနေနိုင်ကိုယ့်ဘကိုယ်ကိုစိုက်အရိယာဖြစ်ရှင်တဲ့လူကိုအဲတမာဒိဋ္ဌိတမာဒကပဆိုတဲ့အမဂ္ဂ၈ပါးနဲ့ပြည့်စုံတာကိုအရိယာလို့ခေါ်တယ်မဂ္ဂ၈ပါးနဲ့ပြည့်စုံပါခေါ်တယ်အရိယာလို့ခေါ်ပါတယ်အဲ့ဒီမဂ္ဂ၈ပါးနဲ့မပြည့်စုံရင်အနာရိယာခေါ်ပြည့်စုံမဂ္ဂ၈ပါးနဲ့မပြည့်စုံရင်အနာရိယာခေါ်ပါတယ်အနာရိယာဆိုပုထုရှင်ဒါကြောင့်ဘုရားဘာသာဆိုတာမဂ္ဂင်၈ပါးမှာအရေးထားတယ်။ကိုယ့်ကိုပြည့်စုံတယ်မပြည့်စုံဘူးကကိုယ့်ကိုတည်တယ်။ကိလေသာ၈ပါးကလည်းရေးထား။တဏှောစဉ်တို့၈ပါး။တဏှောစဉ်၈ပါးကဓမ္မ ानु ပတ္တနာကဩပ္ပတိတန်ရောဇဂံတင်းစပဇာနာတိဆိုတန်ရောဇဉ်၁၀ပါးနဲ့ကိလေသာ၁၀ပါးနဲ့အတူတူပဲကာမရာဂတန်ရောဇဉ်နဲ့ဆိုရဲအဲဒီကာမရာဂတန်ရောဇဉ်ဝိနေကရှိတယ်တန်ရောဇဉ်ကာမရာဂတန်ရောဇဉ်အာယုံ၅ပါးအလိုရှိနေအာယုံ၅ပါးဒါလိုလေပါအာယုံ၅ပါးဒါလိုလေပါကာမတန်ရောစဉ်ဖြစ်သည်ကာမတန်ရောစဉ်ဖြစ်သည်အဲစိတ်ဆိုးရဲမှုဒါလိုလေပါစိတ်ဆိုးရဲမှုဒါလိုလေပါဗျာပါဒတန်ရောစဉ်ဖြစ်သည်ဗျာပါဒတန်ရောစဉ်ဖြစ်သည်အကုတ်ကုံယုတ်ကိုကြီးဒါလိုနေပါအကုတ်ကုံကြီးဒါလိုလေပါဒိဋ္ဌိတံဘဝတံရောစဉ်ဖြစ်သည်ဘဝတံရောစဉ်ဖြစ်သည်ပုဂ္ဂိုလ်ကိုယ်ကြီးကိုလည်းငါတို့မอยู่နဲ့ဟောကပုဂ္ဂိုလ်ကိုယ်ကြီးကလည်းအယောင်ဆောင်တဲ့ဟာကြီးရှိတယ်ကိလေသာဆိုတာအယောင်ဆောင်ကိုခေါ်တယ်ကိလေသာတို့အာတဝါတို့ယောဂတို့အဲ့ဒီဟာကြီးကတကယ်မဟုတ်ဘူးအယောင်ဆောင်ခေါ်တယ်အခုလိုချင်တာကိုယ်ကလည်းအယောင်ဆောင်တာပဋိယေဒီမာယာကြီးခေါ်တယ်သူကမယိုးသားဘူးတမာတတိကယိုးသားတယ်ကာယ ानु ပတနာဟိုဒီအဲ့ဒါအဲ့ယိုးသားအောင်လုပ်တာကိုယ့်ကိုယ်ကိုအောင်မေ့
မယုတ်တာဘူးလားယုတ်တာသလားကိုကိုကိုအောင်မေ့ရင်မယုတ်တာဘူးလားယုတ်တာသလားသူတို့ဘာအောင်မေ့ရင်တော့ယုတ်တာနေလားယုတ်တာပါဘုရားမေတ္တာနဲ့အောင်မေ့ရင်တော့ယုတ်သွားပါရဲ့ဒါပေမဲ့ဟာနေအောင်မေ့ရင်တော့မယုတ်တာတော့အဲ့ဒါကမျိုးသမာတတိတော့ယုတ်တာဖို့ဝိရိယကတော့ကြိုးစားဖို့တမာတိကတော့တမာတိဆိုတာချိန်ကုန်ညာလေချိန်ကုန်ညာဆိုဟိုဘက်ဒီဘက်မပါတာခေါ်တယ်ချိန်ကုန်ညာဆိုဘယ်လိုဟာတော့လောဘပဲလည်းမပါဘူးဒေါသပဲလည်းမပါဘူးလောဘဘက်ကဘာတော့အပိစာလောဘဘက်ကဘာတော့ဒေါသဘက်ကဘာတော့အဲ့ဒီနှစ်ဖက်မပါတာမှတမာတိဒါကြောင့်ဝိနည်းရလောကေသောစံဝိနည်းရလောကေပိစ္ဆာဒေါမနတံပိစ္ဆာဒေါမနတံအဲပိစ္ဆာဒေါမနတံမရှိသေးရောအဲ့ဒါဒီလည်းမဂ္ဂင်၈ပါးအကြောင်းပြောနေရတာပဲကာယကံဝစီကံမနောကံမနောကံကပါဠိတုံးအဲ့ဒါကပါဠိတုံးကိလေသာတွေတန်ရောစင်တယ်အဲ့ဒါမနောမှာရှိနေတယ်အဲ့ဒီကိလေသာတွေမရှိအောင်ဘယ်လိုလုပ်မလို့သမာဓိရင်ရှိရှိနေတယ်ဘယ်လိုဖြစ်မလို့သမာဓိတက္ခာရတန့်ရှိသမာဓိတာတန့်ရှိပါသမာဓိတာတန့်ရှိပါမနောကံဟာပြောက်သတိမနောကံဟာပြောက်သတိတဲ့သမာဓိတွေကိုရောက်မှာသမာဓိနဲ့မရောက်သေးဘူးဘူရင်းရတော့ပဲရှိသေးတယ်ပဲလို့ရောက်တုံးဆိုတော့သမာဓိဆိုတာအကြောင်းအကျိုးကိုသိတာသမာဓိဆိုတာဘာတော့သမာဆိုနဲတာမှာဟုတ်ဒိဋ္ဌိကမြင်တယ်အကြောင်းအကျိုးမြင်တယ်မှန်စွာမြင်မှန်စွာမြင်သိသမာဓိသိအဲစိစိညက်ညက်ကြည်စောစံဣလေသာလေးကိုအဲ့ဒါတခါတည်းစိတ်ညဉ့်ညက်ကိုကြေးသွားတာမန်စွာမြင်သိသမာဓိတိမန်စွာမြင်သိသမာဓိတိစိတ်ညဉ့်ညက်ကြေးစိတ်ညဉ့်ညက်ကြေးဘာတွေကြေးသလုံးဆိုမနှောမှရှိတဲ့အဘိဓါနဲ့ရပါဒတခါတည်းသမာဓိတွေကဝင်လိုက်လို့ရှိမရှိတော့ဘူးသမာဓိတွေကသူကသိတာကသစ္စာလေးပါသိတာကိုသစ္စာလေးပါဆိုသမှုရလည်းသိတယ်ဒုက္ခလည်းသိတယ်အကြောင်းကျိုးလည်းတည်တယ်အဲဒီအကြောင်းကျိုးကုံနာလည်းတည်တယ်ဒီကမာကြီးတို့လည်းရိပ်မိရလားအဲ့လိုမရိပ်မိလို့ဟောဟာလုတ်ဒီဟာလုတ်နေအဲ့လိုလုတ်တာတော့မတန်းပြီးတော့သွားတယ်နိဗ္ဗာန်ဆိုအမြုတေအမတခေါ်တယ်အဲမဲ့ကရှင်ပါလုံးတခါလဲထုံမှုပြီဆိုရဲလို့ရှင်အကုန်ငင်းချမ်းကုန်တော့တာပဲအဲမဂ္ဂင်၈ပါးကိုခယူဆိုင်အဲပြီးတော့တမာဒိဋ္ဌိပေါ်ခယူဆိုင်မနောကံဆိုတာကဘယ်အားလို့ဘိဒ္ဓံအဲ့ဒါမနောကံအဲ့ဒီမနောကံဘာဘုရုဘာပုလို့ဖြစ်တဲ့ရောအဲအကြောင်းဖြစ်တဲ့ကိလေသာကစိတ်ကြည်စွာလဲဘာတော့အပိစ္ဆာစွာလဲဘာတော့ပြာပါဒစွာလဲဘာတော့မောဟကလည်းဘာတော့
กิเลสตาจอกผิดตากิเลสตาบาตรงอเจ้ากิเลสตาบาติสารงกิเลสตาบาติสารงมโนกังบาติสารงติกมาจิโรวนเนี่ยมาโลภโทสะอะเจ้าอเมศีนี่ดล่ะใช่ป่ะตุรกะใส่ซ้อยังบาผิดตรงตุรกะใส่ซ้อยังบาผิดตรงตุรกะโลจินยังบาผิดตรงตุรกะซวาบารงเอ้อะไรไม่ရှိหรอกสิเนี่ยအဲ့ဒါတွေမရှိဘူးဆိုတော့မနှောကန်ရှိသေးသလားရှိပါဘူးခင်ဗျာမနှောကန်အဖြစ်ရှိသေးသလားရှိပါဘူးခင်ဗျာမရှိရင်ဘယ်လိုနေသရောမရှိပါဘူးခင်ဗျာအဲ့ဒါနိရောဓသစ္စာပဲအကြောင်းအကျိုးရှိသေးလားရှိပါဘူးခင်ဗျာကိလေသာအကြောင်းလည်းမရှိဘူးမနှောကန်လည်းရှိပါဘူးခင်ဗျာကိုကောင်းတဲ့ခရီးဆက်လိုက်ပါအဲ့မသမာဓိတ္တိရဲ့အကျိုးပေါ့သမာဓိတ္တိမှန်စွာသိသမာဓိတ္တိမှန်စွာသိစိစိညံ့ညက်ကြေစိစိညံ့ညက်ကြေကိလေသာတွေစိစိညံ့ညက်ကိုတခါလဲကြေသွားတယ်ခေါင်းလည်းမရှိတော့သမာဓိတ္တိမှန်စွာရှိသမာဓိတ္တိမှန်စွာရှိကောင်းတဲ့ကောင်းတဲ့မှာတော့စိစိညံ့ညက်ကြည်တာပဲ။ကာယံကလုံးဖြစ်တယ်။ဟုတ်။အဲ့ဒါမကောင်းဘူးလားကောင်းတယ်လား။သမာဓိတ္တိမှန်စွာသိ။သမာဓိတ္တိမှန်စွာသိ။စိစိညံ့ညက်ကြည်။စိစိညံ့ညက်ကြည်။ဣလိတာရဲ့စိစိညံ့ကြည်သွားတယ်။မဟုတ်ဘူးလား။မှန်ပါဗျာ။ဒါသူတကာပြောလား။ကိုယ့်အကူကိုသိတယ်တဲ့။ဣလိတာဆိုဘာရဲ့အကြောင်းတော့ကံရဲ့အကြောင်းကိလေသာဆိုဘာရဲ့အကြောင်းတော့ကာယကံဝစီကံမနောကံရဲ့အကြောင်းလက်တီးနဲ့ထိုးတယ်ဘယ်ကိလေသာကြောင့်ထိုးတုံးအဲလိန်ပြောတယ်ဘယ်ကိလေသာကြောင့်လိန်ပြောတုံးအဲလိုရင်လိုပြောတာရောဒေါတာနဲ့ပြောတာရောမရှိဘူးလားအဲဒီကာယကံဝစီကံညာကံရဲ့အကြောင်းကဘာရောကိလေသာကံရဲ့အကျိုးကဘာရောကိလေသာမျက်စီတွေနားတွေနှာခေါင်းတွေဘာလို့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 မှန်လဲမှန်တူလဲတူမျက်စီတွေကဘယ်သူရဲ့အကျိုးရောကံရဲ့အကျိုးပါဗျာမျက်စီတွေကဘယ်သူရဲ့အကြောင်းရောအဲအဲ့ဒါကြောင့်မျက်စီတွေကကိလေသာရဲ့အကြောင်းသွားဖြစ်တယ်။ဆက်အကြောင်းကျိုးတွေမဟုတ်ဘူးလား။မှန်ပါဗျာ။တပည့်ဟာတွေရှိသေးလား။ရှိပါဗျာ။စိတ်ထဲမှာကိုမရှိတော့ဘူး။ရိပ်မိလား။မှန်ပါဗျာ။ကိုယ်စိတ်ထဲမှာကိုမှန်းကြည့်။အဲ့ဒီကိလေသာတွေကိုမရှိတော့တာ။အဲ့တစ္ဆာလေးပါကိုသိလိုက်တာ။ကိုကောင်းနေမှာကိုပြောပြတာနဲ့ပဲပြီးပါဦးရှိသလားတော့ရှိတော့ပါဘုရားအဲ့အဲ့ဒါကိုလည်းအဲ့ဒါတန်ဓိဋ္ဌိကခေါ်ပါခေါ်တန်ဓိဋ္ဌိပါဘုရားအဲ့ပါဋိကလည်းအဲ့လိုလားရှိလိုက်ပါတဲ့ခေါင်းထဲမှာစိတ်ဉာဏ်ကြီးကြီးကုန်သမာဓိဋ္ဌိမှန်စွာသိသမာဓိဋ္ဌိမှန်စွာသိစိတ်ဉာဏ်ဉာဏ်ရှိစိတ်ဉာဏ်ဉာဏ်ရှိရပါဘုရားသုတ္တဝါအရိယတာဝကောဖြစ်သွားတယ်။သိတဲ့လူကပြောတာကိုမဟုတ်ဘူးလား။မှန်ပါဗျာ။သိတဲ့လူကပြောတော့အာလုံးအပြုတ်ခံရတဲ့လူကအကုန်အသိဖြစ်ကုန်တယ်။အခုလိုနေတာမသိတာမရှိဘူး။သစ္စာ၄ပါးသိရင်အကုန်သိတယ်ခေါ်တယ်။ဘိဇကတော်မူစွာသစ္စာ၄ပါးမှာလွတ်တဲ့တရားမရှိဘူး။အဲ့တော့
သစ္စာ၄ပါးတရားကိုအရင်ဟောလိုက်တဲ့အခါကြတော့အဲ့မနောကံကဒကမာကြီးတို့လာပြောစမ်းမှန်ပါဗျာအလုံးစင်ကြယ်တယ်ဒိတ်ကြီးလည်းမစင်ကြယ်ဘူးလားမစင်ကြယ်ပါဗျာကိလေသာဘာကြောင့်ဖြစ်သရောကိလေသာဘာကြောင့်ဖြစ်သရောဝိပက်ကြောင့်ဖြစ်တယ်ကိလေသာဘာကြောင့်ဖြစ်သရောဝိပက်ဆိုဘယ်ဟာတွေတော့သက္ခုလောကေပိယရူပံဆွဲကြောင်သက္ခုလောကေပိယရူပံသာတာဥပ္ပံဣတိကံသမာဓိယုတ်တိဣတိကံသမာဓိယုတ်တိအဲ့ဒါဓမ္မဥပ္ပဒါအဲ့ဒါပိယယုတ်သာတယုတ်မျက်စိကထုတ်လိုက်တာပဲအဲ့ဒါထုတ်ကုန်ပြီပိယယုတ်သာတယုတ်တွေထုတ်ကြည့်တယ်မျက်စိမကြည့်နကာလကိလေသာတွေဖြစ်ကုန်မျက်စိကထုတ်လိုက်တာအဲလောကဆိုတာကအဲဖြစ်တာပြတာကိုခေါ်တယ်မျက်စိလောကကြီးခေါ်တယ်အဲဒီမျက်စိလောကကြီးကတန်တရာလောကကြီးပေါ့ဘာလောကတော့တန်တရာလောကကြီးဒီဝတ်တွေကမလဲဘူးလားလဲသလားလဲတာကိုဘာခေါ်တော့တန်ရတော့အဲတွန်းအကြောင်းလာကျိုးနဲ့ဟောဟောနားလေရတယ်ကိုယ့်ကိုယ်လည်းတိတတ်ရအဲ့လိုကြကြနဲ့နားထောင်သူကလည်းအိမ်ကြတော့ပြောတတ်ရတယ်အဲ့ဒီလိုဝတ်ချော်ပါတော့လေရာကိုခေါ်တယ်ဝတ်ချော်ပါတော့လေရာဟာပါခေါ်တော့ဝတ်တန်တရားတဲ့မဟုတ်လားလောကေပိယလောကေဆိုလောကကြီးဖြစ်မကောင်းလားဘုရားတွေလည်းဆုံးစွာလောကတော့ကဖြစ်တာပြစ်တာတွေခေါ်တယ်လောကကဘာတော့မျက်စိကလည်းဖြစ်တာပြစ်တာနားကလည်းဖြစ်တာပြစ်တာပဲဖြစ်တာပြစ်တာကိုလောကခေါ်တာနော်အဲစက္ကူကလည်းလောကခေါ်တော့စက္ကူလည်းဖြစ်တာပြစ်တာပေါ့တန်တရားလဲလောကခေါ်တာပေါ့စက္ခုတန်တရားလို့လဲခေါ်တာပေါ့အဲ့ဒီစိတ်တော့ဘာလို့မပါဘူးလားဒိဋ္ဌိတော့မျက်စိတော့ဘာလို့ဖြစ်တော့စိတ်တော့ဘာလို့ဖြစ်တာဒိဋ္ဌိတော့ဘာဖြစ်လဲကိလေသာပေါ့အဲ့ဒီကိလေသာတွေကတဏ္ဍာဖြစ်ကိလေသာဘာဖြစ်တော့တဏ္ဍာဖြစ်တာအဲစိတ်ကိလေသာမရှိရင်တဏ္ဍာဖြစ်သေးလားတတ္တဝါတော့ဖြစ်သေးလားအဲအဲ့ဒါသင်္ကေတကတော့ကိလေသာဟာတမှုရိယသစ္စာကိလေသာကြောင့်အတန်တရားဖြစ်တယ်လို့အဲလိုမှတ်ရမှာပေါ့ကိလေသာဖြစ်ရင်တံမဖြစ်ဘူးလားဖြစ်ပါရဲ့ဗျာတံဖြစ်ရင်ဝိပါကဝိပါကမဖြစ်ဘူးလားဖြစ်ပါရဲ့ဗျာအဲတခုခုမဖြစ်မှတခါလဲကိလေသာမဖြစ်မှရင်တံမဖြစ်မှအဲ့လိုဒကမာကြီးတို့မရိပ်မိဘူးလားရိပ်မိသလားရိပ်မိပါဗျာငါထောင်မနေနဲ့ဒီကဘယ်လိုဖြစ်လို့ဖြစ်ရင်ဘယ်လိုဖြစ်မှာဘယ်လိုဘာမဖြစ်ရင်ဘာမဖြစ်မှာဆိုတာကိုယ့်ဘာကိုသိရမှာဆရာဘုရားကြော်ကဟောပေးလိုက်ရုံပဲကိုယ့်ကောမဖြစ်မဖြစ်အောင်နေမဖြစ်အောင်လုပ်မဖြစ်ဘာတစ္ဆာတော့ဒီရောတာတစ္ဆာပါဗျာအေးဘာနဲ့ဘာဖြစ်တာအကြောင်းကျိုးမဖြစ်တာတော့ဒုက္ခနဲ့တမှုရာမဖြစ်တာတော့
ဒုက္ခသမုဒယမဖြစ်ပါဒုက္ခသမုဒယမဖြစ်ပါသူဟာနိရောဓသစ္စာဖြစ်သတည်းသူဟာနိရောဓသစ္စာဖြစ်သတည်းမရှင်းဘူးလားသမုဒယကဘာတော်သိလေတာသမုဒယကဘာတော်ဒုက္ခကဘာရာတော်တမ္မာဒုက္ခကဘာရာတော်တမ္မာတမ္မာကာယကံစီကမနောကံပြောထားတယ်အတူတူပါပဲမနောကံလိုချင်တဲ့ပါးစပ်ကပြောတာပါပဲလက်ကလည်းယူတာပါပဲမဟုတ်ဘူးလားဒါအပိစာပဲအဲ့ဒီအပြစ်ကိုအပြစ်မဖြစ်ဘူးလားဖြစ်တာလိုချင်လို့ယူလိုက်တော့ဖြစ်ပါရဲ့ပြိလေတာကပြိလေတာဖြစ်တဲ့တမ္မာအပြစ်ဖြစ်တယ်ဆိုလိုက်စမ်းဒါကမှလည်းရောင်းနေရောင်းနေဝဲနေတာဘယ်လိုလဲပြည့်စရာမပါရလို့ရှိရင်ကံမဖြစ်ဘူးပြောလိုက်စမ်းပြည့်စရာမပါရင်ကံမဖြစ်ဘူးရောင်းတာဝဲတာပြောတာရှိတာလူတွေနဲ့ဆက်ဆံပြောဆိုမနေဘူးလားမနေပါဘူးခင်ဗျာလူကျင်တော့ပြောရင်ဘာပါတော့ပြည့်စရာမပါပါဘူးခင်ဗျာပြည့်စရာပါရင်ဘာသစ္စာတော့သမှုတရားသမှုဒုက္ခလည်းမဖြစ်ဘူးလားဒုက္ခတမှုတရားဆိုအဲ့လိုဟာမျိုးဖြစ်တာမှန်စွာပြောပြုမှန်စွာပြောပြုအဲသမဝါစာတော့တိလရှိသွားပြီလေခုနကတော့လိန်နာတူပြုတာလေပြောမလားဘာဘူးလို့မဖြစ်တော့တိလရှိဘာတိလတော့အရိယာတိလဘာတိလတော့အရိယာတိလအဲ့ဒါမှာအရိယာသီလကကွာလေအရိယာသီလဖြစ်သွားတယ်ခေါ်လို့တမာဒါနသီလမဟုတ်ဘူးဥုံနေမှာစောင့်နေသီလမျိုးမဟုတ်ဘူးဟောဆောက်တိပါယရှင်ဖရာလို့သစ္စာပဒံတမာတိယာမိလို့တမာတိယာမိလို့တမာဒါနဆိုတယ်တမာတိယာမိကကရိယာတမာဒါနကလည်းဆောက်တိခြင်းရတယ်သူလည်းကရိယာပဲအခုစိတ်ကိုးသလားအခုငြိမ်းနေတာစိတ်ကိုးသလားမကိုးရမနှောကံဖြစ်သေးလားညာဘူးမှပြောရတာမဟုတ်ပုဂ္ဂိုလ်ကိုသိရမှာအကြကြီးကိုစိတ်မနေဘူးလားဟာလေပြောလိုက်လို့ရှိရင်ဝစီကံဖြစ်တော့မှာအထက်ကမနောကံမနောကံမဖြစ်ရင်ဝစီကံရောရှိသေးလားမရှိပါဘူးခင်ဗျာကာယကံရောမရှိပါဘူးခင်ဗျာတခါတည်းကိုဝစီပိတ်ကလိုသေးသလားမရှိပါဘူးခင်ဗျာအဲအဲ့ဒါအရိယာနဲ့ပိတ်ထားလိုက်တာဟုတ်ကဲ့လားမှန်ပါဘူးခင်ဗျာအရိယာသီလခေါ်တယ်အရိယာသမာဓိအရိယာပညာဘာဘူးလို့တော့ဆိုတော့သမာဓိတိပါလို့ဘာဘူးလို့အဲ့ဒါမှအရိယာပညာဖြစ်တယ်သမာဓိကြီးလားအရိယာသစ္စာဘာဝိတဗန္တိမေဘိကဝေနမလားမလားဘူးလားမှန်ပါဗျာအဲ့ဒါဓမ္မစက်ကြပဲအဲ့ဒါအရိယာသစ္စာဟောတယ်ကံသုံးပါးကဘာသစ္စာတော့ကိလေသာကဘာသစ္စာတော့ကိလေသာနဲ့ကံတော်မရှိတာဘာသစ္စာတော့ဘုရားသိတာကဘာသစ္စာတော့ဘုရားအဲ့ဒါပွားပွားနေလဲတော့ဒကမာယွတန်တန်နဲ့မှအဲ့ဒါမရှိတော့ကိလေသာရောမရှိဘူးကံရောမရှိတော့ဘူးမပြည့်ဘူးလားအဲ့ဒီမနောကံကိုသိလိုက်ကြတော့သိပဲဆိုင်ပွားဆိုတဲ့အမျိုးဖြစ်သွားတယ်တခါတည်းနဲ့မကိစ္စဣရှိချက်တစ်ချက်မကိစ္စံအကုန်ပြီးအဲ့ဒါမျိုးဖြစ်သွားတယ်တဲ့သိမိလား
အဲတမာဒိဋ္ဌိကအဲ့တော့လူ့ဘောကိုအုပ်ချုပ်လိုက်တာသီလနဲ့တမာဒိဋ္ဌိပေါ်မှာပညာကအုပ်ချုပ်ကြလိုက်တာခါတဲ့ခေါင်းကြီးကိုတခါတဲ့ငြိမ်ကြီးကြသွားတာပဲလေးနဲ့သွားတယ်တခါကြီးတို့တို့မာကြီးတို့ခေါင်းကြီးထဲမှာမက်ဂင်စပါခေါင်းကြီးရောက်သွားပါရောက်သွားဥဒ္ဒဇံနဲ့မတူတော့အဲ့ဒါကအရိယောခေါ်တယ်ဥဒ္ဒဇံကြတော့အနာရိယောဥဒ္ဒဇံကဘာခေါ်တော့အဝါကြတော့အရိယာကြတော့သမာဓိဋ္ဌိအရိယာကြတော့ဘာတော့ပုထုဇဉ်ကြပါတော့မိစ္ဆာဒိဋ္ဌိပါဗျာအရိယာကြပါဘယ်လိုအကြံတော့သမာသင်္ကပ္ပသမာသင်္ကပ္ပအဲပုထုဇဉ်ကြဘယ်လိုကြံတော့ကဲပုဂ္ဂိုလ်ကိုမသိရဘူးလားသိနိုင်သလားသိနိုင်ပါဗျာပုဂ္ဂိုလ်ကမှန်သွားကြံနေတယ်မကြံဘူးဆိုတာမသိဘူးလားသိသလားသိပါဗျာအဲအရိယာဆိုတာအဲ့လိုမှန်သွားကြံတာမှန်သွားမြင်တယ်ခုနကမမြင်စရာမရှိတော့ဘူးလေကွာကိုဖြစ်တဲ့မနှောကံကြီးကိုကိုပြသတာဘာပြသတော့မနှောကံကြီးကိုပြသတယ်ဗျာမြတ်စွာဘုရားလက်ဒီလိုရှိတာပဲသူမကြံဘူးလားမနှောကံကြီးမဖြစ်ဘူးလားကုသိုလ်အကုသိုလ်မဖြစ်ဘူးလားအဲ့ဒီကုသိုလ်အကုသိုလ်ဘာကြောင့်ဖြစ်သရောအဝိဇ္ဇာပစ္စယသောစံအဲတခါလဲသူတန့်တိုးတာပဲမနှောကံမှာမလဲကုသိုလ်အကုသိုလ်မဖြစ်ဘူးလားဖြစ်ပါရဲ့အဲဒီကုသိုလ်အကုသိုလ်ဖြင့်ဘာကြောင့်ဖြစ်သရောဖြစ်နေတာအကုသိုလ်ကြီးလေဓမ္မယောအဝိဇ္ဇာပေါ့အဲဒါအဝိဇ္ဇာပစ္စယခုနာတော့ကကိလေသာကြောင့်ကံဖြစ်တာမဟုတ်ဘူးလားဖြစ်ပါရဲ့အဝိဇ္ဇာကဘာတော့မောဟခေါ်တယ်အဝိဇ္ဇာကဘာခေါ်တော့သင်္ခါရကဘာခေါ်တော့ကံခေါ်တယ်မဟုတ်လားကမ္မဝတိဘာဝတိတော့ဝတိဆိုခဏခဏမလဲဘူးလားသင်္ခါရလို့လည်းခေါ်တယ်ကံလို့လည်းခေါ်တယ်ကမ္မဝအဲကမ္မကဘဝဖြစ်သွားတယ်အဲ့ဒါတဘာဝကလွန်သွားတော့မှအဲ့ဒီဘဝကြီးဖြစ်သွားတယ်မြက်ကကြီးတို့ကောင်းကြီးတို့မျက်စီကြီးတို့တဘာဝကလွန်သွားတယ်ကုသိုလ်အကုသိုလ်ဖြစ်တဲ့တဘာဝကလွန်သွားတယ်ကရိယာကလွန်သွားတယ်ဘာကလွန်သွားတော့ကရိယာဖြစ်လို့ရှိရင်မျက်ခွတ်တယ်မျက်စီတွေမဖြစ်တော့ဘူးနားတွေနဲ့ကောင်းတယ်အရိယာဖြစ်လို့ရှိရင်ဝိဘက်မဖြစ်ဘူးဝိဘက်ဖြစ်လို့အနုတ္တယဖြစ်တာတန်ရောစဉ်ဖြစ်တာဝိဘက်ဖြစ်ရင်ဘာဖြစ်တော့အဲ့ဒီဝိပ္ပထေကိုလုတ်သမျှကံနေဥပါဒံနေအဲ့ဒီဝိပ္ပထေကသွားကိန်းထားတယ်မသိရစိတ်ထဲမှာရိပ်မိတာအဲ့ဒါကြီးပေါ်ထုတ်လဲအဲ့ဒါအသိမခံရတော့ဘူးရိပ်မိပလားတော့မဟုတ်အဲ့ဒီမသိစိတ်ထဲတိမ့်ထားတယ်လုတ်သမျှကံနေအဲ့ဒါကတိမ့်ထားတယ်ဆိုတာကသူကအသိမပြုထားတာပါအွားလို့ပေါ့စဉ်းရမထားတယ်လို့ခေါ်ဟောဟိုခေါင်းခေါင်းတွေမှာလေအပြစ်ဖြစ်တဲ့လူတွေလေလက်မှတ်တွေလက်ပွဲတွေပါလေရှိသမို့လားအဲအဲ့လိုလောက်ထားတာဝိပဿနာဟုတ်ကဲ့လားအခုထောင်ကမရှိတော့ဘူးအဲ့ဒီလက်ပွဲနှိပ်သားတွေပါလေမရှိတော့ဘူးရိပ်မလို့လားအဲ့တော့ဒီကောင်ညာကောင်းတာသမာဓိရှိကသမာဓိရှိဖြစ်လို့ရှိလို့ရှိရင်ကုသိုလ်အကုသိုလ်မဖြစ်တော့ဘူးရိပ်မလားအောင်မတမာဒိဋ္ဌိတခုလည်းလွှတ်အရေးကြီးတယ်။တမာဒိဋ္ဌိကကုသိုလ်အကုသိုလ်ဖြစ်တာ။ဒါကုသိုလ်အကုသိုလ်တွေကိုကံတွေကိုကြော်လိုက်တဲ့အခါကျတော့ဝိဘက်ဖြစ်သေးလား။ကရိယာဖြစ်သွား။ဘာဖြစ်တော့။ကရိယာဖြစ်သွားတဲ့အခါကျတော့ဥပါဒံမရှိတော့။တိမ့်ထားတဲ့အားဖြင့်ကုသိုလ်အကုသိုလ်မရှိတော့။အခုကဓမ္မကြီးတို့ဝင်နေအခုစဉ်းစားကြည့်ပါ။ဥပါဒံရှိနေသလား။ဥပါဒံရှိရင်ကံရှိပါပဲဥပါဒံဆိုပါတော့ကိလေသာဥပါဒံဆိုပါတော့ကိလေသာတဏ္ဍဒိဋ္ဌိတွေပဲမဟုတ်လားကာမဥပါဒံဒိဋ္ဌုပါဒံ
ကိုယ့်ဘာကိုခရုစားရသရုပ်လည်းကြည်ရတယ်ပြောထားတာတွေကိုအကုန်မှတ်တခါတည်းတံမိုလ်ဆွဲလို့သာမှတ်ထားလိုက်ဒါပထမဆုံးကိုဖြစ်သွားတယ်တခါတည်းအခုမနောကံနဲ့လုံနေသလားမနောကံဆိုဘယ်ဟာတော့အဲ့ဒါဘလူလောက်တာမဟုတ်မှမဟုတ်ကိုလောက်တာအခုကိုလုံနေသလားဘာဖြစ်လို့မလုံတော့အဲသမာဓိကမက်သမာဓိကဘာစစ်စာတော့ဟာမက်ကင်ရောက်ကပျောက်ကြဧကံစိတ်ကံရောက်ပျောက်ဤတော်မူမှန်စိတ်ကံရောက်ပျောက်ဤတော်မူမှန်အဲ့ဒါလေးကကိုပထမဆုံးဖြစ်နေတာအဲ့လိုကောင်းရမယ်အနေလို့ထင်လို့ကောင်းရမယ်အကြံစီကောင်းရမယ်ဘာမှအရှင်းရမရှိရဘူးမဟုတ်ဘူးလားမှန်ပါဗျာသမာဓိရှိတာရှိလေပါသမာဓိရှိတာရှိလေပါအဲသဏ္ဍာရီဟာအပုံပဲသဏ္ဍာရီဟာအပုံပဲသမာဓိရှိရတော့ချမ်းသာလို့ပြန်နေရတယ်။ဘာဖြစ်လို့ရောဆိုတော့မြဲတဲ့ခါကျသမာဓိရှိကအမြုပ်တေအမတေဓာတ်ခိုက်တယ်။နိဗ္ဗာန်ကလည်းအမတေငြိမ်းချမ်းသာကအမတေရှိတယ်။အဲ့ဒီအမတေကိုဝင်းနဲ့ရောက်နေရိမ့်မိလားမှန်ပါဗျာ။လင်းကြောင့်ပူရင်လည်းခဏပဲပူပါလား။ဟုတ်ကလား။မှန်ပါဗျာ။အဲသမာဓိရှိရောက်လဲဆက်လက်ပြောက်ပတ်စံမရှိတာလည်းခဏပဲပူလိုက်မယ်။နောက်သမာဓိရှိရောက်ပြောက်မဟုတ်လားဒါကြောင့်စိတ်ကံရောက်ကပျောက်ကြဧကံစိတ်ကံရောက်ကပျောက်ကြဧကံမဟုတ်ပါဘူးစိတ်ကံရောက်အဲတမာဒိဋ္ဌိရောက်သွားလို့တဲ့တမာဒိဋ္ဌိဟိုအဲပွားရတယ်ဟောနာတမာဒိဋ္ဌိသာမရှိပါမနောကံဟာမရှိတည်းမနောကံဟာမရှိတည်းမနောကံသာမရှိပါမနောကံသာမရှိပါကာယံကိုယ်စီကံလည်းမရှိတည်းကာယံကိုယ်စီကံမရှိတည်းအဲကံသုံးပါးသာမရှိပါကံသုံးပါးသာမရှိပါဝိပါကဝိပ္ပချောတာမရှိတည်းဝိပ္ပချောတာမရှိပါဝိပ္ပချောတာမရှိပါကိလေသာဆိုတာမရှိသတည်းကိလေသာကိလေသာရောရှိသေးလားရှိပါဘူးဘာလို့ကိလေသာရှိဝိပ္ပမျက်တိတွေနားတွေကြောင့်ရှိတာအရင်တော့အရိယာမျက်တိလားပုထုဇဉ်မျက်တိလားပုထုဇဉ်မျက်တိမှာကိလေသာတွေရှိတာအရိယာမျက်တိကိလေသာရှိသေးလားရှိပါအဲ့လိုတော့မှာဒါတိုက်တခါလေသူကလေပြီးတော့လို့မဟုတ်တော့ကိလေသာရှိတယ်ဆိုတော့ဘာမျက်စီတော့အန္တစက္ခုပါတယ်တော့အဲအန္တောလောကောဘိကဝေနအဲ့လိုအားရှိတယ်ပုဇောဇဉ်မျက်စီကကိလေသာဖြစ်ခေါ်ပဲကြည်တာနာခေါ်တော်တွေပါလေကောင်းပါလေတယ်မျက်လုံးကြီးကမထွက်တော့အဲ့ဒါအနိစ္စကောင်ဒုက္ခကောင်မကြည်နိုင်ဘူးလေအဲ့ပုဒ်ဘာမျက်စီတော့ပုဒ်ရှင်ဆောင်ဘာခေါ်တော့ကိလေသာနိုင်အန္တခေါ်တာပဲပညာမျက်စီရှိသေးလားပညာမျက်စီဆိုဘယ်ဟာတော့သမာဓိသမာဓိဋ္ဌိပညာမျက်စီကဘာတော့သမာဓိဋ္ဌိသမာဓိကပပညာမျက်စီခေါ်တယ်အဲ့ဒါကိုကဲရှိနေတဲ့လူမျိုးတဲ့ဘယ်လောက်အန္တတော့မဂ္ဂင်၈ပါးရှိတဲ့လူမျိုးရင်မိပလားအရင်သာနာနဲ့မဂ္ဂင်၈ပါးရှိအတင်လူလူမျိုးနဲ့မဂ္ဂင်၈ပါးရှိသောမူလူမျိုးနဲ့တောတပိုင်းအန္တရာဂယံနေရှိတယ်တဲ့ဟုတ်ကလားမှန်ပါဗျာအခုအဲ့ဒီဟာမျိုးလာလုတ်ပြလိုက်ကြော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 နဲ့လုတ်နေတယ်တမာဒိဋ္ဌိတမာတက္ကပမှန်စွာပြောပြုမြင်မှုမှန်ကြံမြင်မှုမှန်ကြံစိတ်နေစိတ်သာယောသားကြဟံဣရှိချက်တစ်ချက်မကိစ္စံအကုန်ပြည့်မငြိနိုင်ဘူးစံအကုန်ပြည့်မငြိနိုင်ဘူးစံအဲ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 
အလောဟာကုသခူဝင်းတဲ့ကိုကုသအဘိဓါပြဘာဒမိစ္ဆာတတိယမနောကံအဲ့ဒီအဘိဓါဆိုရင်လို့ရှိရင်လိုခြင်းပြီးပြဘာဒဆိုရင်ကြောင့်ကြပြီးမိစ္ဆာတတိဆိုရင်သူငါဖြစ်ပြီးအဲ့ဒါကိလေသာလားအဲ့ဒီဟာရှိရင်အရိယာဖြစ်မှာလားအရိယာမဖြစ်ဘူးလားအရိယာဖြစ်ပါဘူးအခုအဲ့ဒါကိုမရှိတော့ဘူးအဲ့ဒါဆိုတော့အယောင်ဆောင်ပါတယ်တော့အယောင်ဆောင်တွေကိုလက်ခံပါလားလက်ခံသိမ့်ပါ့မသိမ့်ကြပါတော့လက်မခံတော့အရင်တော့မတိလို့လက်ခံတာမတိတာကဘာတော့သိတာကဘာတော့ဝိစာဥဒပါတိညာနာဥဒပါတိဆိုတာအဲ့ဒါဓမ္မစကြာတော့တော့မှနေအကုန်ဖြစ်သွားတော့တော့မှနေဖြစ်ပြီဆိုတော့မှတခါတည်းဟောအနတ္တလက္ခဏာတုတ်ခေါ်တယ်အနတ္တလက္ခဏာတုတ်ခေါ်တော့ဟောကိုယ်ရုပ်တွေဝေဒနာတွေကိုဟောအနတ္တရှိတာမဟုတ်ဘူးဒီကိလေသာဖြစ်မဲ့ရုပ်တွေပေါ့အာပိယရုပ်သာတရုပ်တွေပေါ့မဟုတ်ဘူးလားမှန်ပါဗျာအဘိဓါအဘိဓါပြဘာဒမိစ္ဆာဒိဋ္ဌိတွေဟုတ်ကဲ့လားမှန်ပါဗျာမနောကံအဲ့ဒီစိတ်စိတ်တဲ့ရုပ်တွေလောဘကဖြစ်တဲ့ရုပ်ဘယ်လိုရုပ်တော့ကာမဂုဏ်ရုပ်ကြီးလောဘကဖြစ်တဲ့ရုပ်ကဘာရုပ်တော့ကာမဂုဏ်ရုပ်ပါဗျာဒိဋ္ဌိကဖြစ်တဲ့ရုပ်ကဘာရုပ်တော့ဒိဋ္ဌိရုပ်ဒီလိုလှလပ်ပါပါမျက်ခွက်ကြီးတွေပါတယ်ရောဟုတ်ကဲ့လားမှန်ပါဗျာဥပါဒာနဲ့ခန္ဓာခေါ်တယ်ဒိဋ္ဌိဆိုဘာတော့ဒိဋ္ဌိဆိုဘာတော့ဥပါဒာဒိဋ္ဌိကအာယုံပြုတဲ့ရုပ်ဘယ်လိုရုပ်တော့ဒိဋ္ဌိမမျက်ခွက်ကြည့်တယ်မိမတွေယောက်ျားတွေအဲ့ဒါတွေအာရုံပြုမှလည်းရာဂကဖြစ်မှာမို့လားအဲ့ဒါမှဥပါဒံနဲ့ခန္ဓာခေါ်တယ်အဲ့ဒီဥပါဒံနဲ့ခန္ဓာကိုအနတ္တရှုပြလိုက်တော့မျက်ပြည့်ရဲ့ပေါ်လေးလာမျိုးလုံးထဲမှာကဲအာရုံအဲ့ဒါကိုရူပံဘိက္ခုအနတ္တာကပိယယုံတွေကိုအနတ္တဆိုပြလိုက်တာခါတဲ့အကုန်လုံးကိုကောင်းတဲ့အကုန်မရှင်းဘူးလားရှင်းသလားအဲယူပန်ဆိုတဲ့အကောက်ကအဲ့ဒီလိုတရားရုပ်အကောက်မှတ်ဘူးလားရုပ်ကနှမျိုးရှိတာခေါ်ရုပ်ကိုအနတ္တတော့ရှိလို့မရဘူးသူဟာသူနေလားအဲ့ဒီကိလေသာဖြစ်မဲ့ရုပ်အဘိဓါပြဘာဒမိစ္ဆာတတိဖြစ်မဲ့ရုပ်ပေါ့ယောက်ျားလို့ဆိုပြရကဒိဋ္ဌိမဖြစ်ဘူးလားဖြစ်ပါရဲ့ဗျာမြက်ခွက်ကြီးကလည်းပေါ်လာပြီခေါင်းမုံကြီးနဲ့ဒကမာကြီးတို့ဝင်းနေကလည်းကြိုက်တယ်အဲ့ဒါကြိုက်တာကလောဘခေါ်ရုပ်ကြီးကမိရရုပ်လောဘရုပ်အဲ့ဒီရုပ်ကိုအနတ္တရှုပြလိုက်တော့မှຢာကကမရှိတာပေါ့ဒုမို့ဟိုဟာနေတော့ရှိတော့ຢာကရှိတာရိတ်မိပလားຢာကမသိအောင်ရှုတဲ့အနတ္တရုပ်ဖြစ်ပါရဲ့ဗျာအဲခေါင်းမုံကြီးလည်းမပေါ်စီနဲ့ဘီအချိန်ကြီးမဟုတ်ဘူးလားအဲအဲ့ဒီယောက်ကယူဖို့ပါလာနဲ့ခန္ဓာပါတော့ယူဖို့ပါလာအာသူနဲ့ရလဲလို့ရှိပဋ္ဌာန်းကဘယ်လောက်ရမှာတင်းမောလဲဥမာကဘယ်လောက်ဘယ်လောက်ဘယ်လောက်နဲ့ရေးထားရပထမဆုံးကိုတခါလဲလောဘကမဖြစ်ဘူးလားဖြစ်သလားအပိစာတွေမဖြစ်ဘူးလားဖြစ်သလားဆိုတော့ तू ကလာရှိတော့မပေးခြင်းဘူးဆိုတော့ဗျာပါဒတွေမဖြစ်ဘူးလားမိစ္ဆာတည်းတော့မဖြစ်ဘူးလားအဲ့ဒီလိုယုံမျိုးကိုအနတ္တရှိပြလိုက်တာတခါလဲကိုຍາກະດະກະມາຍີ້ໂຕວ່າຊິຈິນດະລາບໍ່ຊິຈິນບໍ່ລາປ ્યો ຊັ້ນເອຊິຈິນລະຊິຍາກະບໍ່ຊິອອກໂຫຍົກຕາຕົວຊິໄລເລີຍກະລາວ່າຍາກະດີກະລາຕິນຈັນພິບໍ່ປ ્યો ບໍ່ລາປິດດະລາຍາກະຍົກແດລູຊິມາລາບໍ່ຜິດແດຍົກຊິມາລາບໍ່ຜິດເອລາມາອະນັດຕາຍາກະຜິດແມ່ຍົກກໍອະນັດຕາຊິໄລດໍບໍ່ຜິດດໍဟုတ်တကားကြီးရောအာရုံပြုံးမှာလားအဲ့ဒါမှအနတ္တဖြစ်သွားတယ်ရူပံဘိက္ခုအနတ္တရိပ်မိပလားညာကမဖြစ်မဲ့ရုပ်ဘာတဲ့တော့ညာကဖြစ်တဲ့ရုပ်ကိုအနတ္တရှိပြလိုက်တယ်ဆိုစမ်းညာကဖြစ်တဲ့ရုပ်ကိုအနတ္တရှိပြလိုက်တယ်ညာကမဖြစ်တဲ့ရုပ်အကျားနေဟုတ်ကဲ့လားအဲ့ဒါခရုစက်ရတယ်ပြီးအောက်ပုံပြုပုံနဲ့
ကိလေသာဖြစ်တဲ့ရုပ်ကိုရှုတာဘောအနတ္တဓမ္မပြစ္ဆေလူစီ၅ဥစဉ်တခါလဲညာနာဖြစ်သွားတယ်အဂုပါစေမေစေတုမုတ်တိသောဇံအဂုပါစေစေတုမေငါဤစေတုမုတ်တိစေတုမုတ်တိစိတ်ကိလေသာတို့မှလွတ်ရှင်းသည်အဂုပါမပြည့်စည်တော့ဘူးအဂုပါမပြည့်စည်တော့ဘူးအဲ့ဒီစေတောသူခုနကတော့ဟာကမနောကံရှုထားလို့ကိလေသာကမရှိတော့နောက်တစ်ခါပြန်ပြီးတော့ဟောလိုဟောအာယုံတွေပေါ့ပိယယုတ်တာတယုတ်တွေကိုပြန်ပြီးတော့လုံးမယ်ဆိုလို့ရှိရင်တော့ကိလေသာကပြန်ဖြစ်တော့မှာပေါ့မဟုတ်လားအဲ့ဒီကိလေသာဖြစ်မဲ့ယုတ်တွေကိုအနတ္တလို့ရှုလိုက်တော့ခါကြတော့ခေါ်အဲ့ဒီကိလေသာကမဖြစ်လာတော့အဲ့ဒီကိလေသာမဖြစ်လာတာကိုပဲစေတောမှုတ်တိလို့ခေါ်တယ်ဟုတ်ကဲ့လားမှန်ပါဗျာဒကာကြီးတို့ကတွားတွားပြီးအလိုမလိုက်နဲ့စေတောမှုတ်တိဖြစ်ချင်လို့ရှိရင်လောဘကိုအလိုမလိုက်နဲ့ဟောဒီကပိယယုတ်တာတယုတ်မယုတ်တယ်တော့အဲ့ဒါဥပါဒဏ်နဲ့ခန္ဓာခေါ်တယ်ဘာခန္ဓာခေါ်လို့အဲ့ဒီဟာကခဏခဏမလောက်ရဘူးလားဖြစ်ချင်တယ်အဲ့ဒါကြောင့်ဝတ်ခေါ်တယ်ဘာခေါ်တော့ကိလေသာဝတ်ခေါ်တာဘာခေါ်တော့ခဏခဏလောက်ရတယ်ဒါကြောင့်ကိလေသာဝတ်ခေါ်တာပါတန်ရာမပြဘူးလားအဲပြီးရရတတရရတန်တရာခေါ်တယ်တတ္တဝါလည်းဖြစ်သွားဘာဖြစ်သွားတတ္တဝါဖြစ်သွားပါဘူးမျက်စိတွေနားတွေမပေါက်ဘူးလားပေါက်တာဘာဖြစ်သွားတော့အဲကိလေသာကြောင့်အဲဒီတတ္တဝါဖြစ်မျက်စီတွေငါတွေကိလေသာရှိတော့ကံရှိရောကံရှိတော့မျက်စီနားတွေပေါက်ရောအဲ့ဒါနဲ့နောက်တခါကိလေသာကလုတ်ပြန်ရောလုတ်ပြန်တော့ကံရှိပြန်ရောကံရှိတာမျက်စီနားတွေကပေါက်ပြန်ရောနောက်တခါကိလေသာကလည်းလုတ်လုတ်ပြန်ရောဟာကံကဖြစ်ပြန်ရောဟာဘုရားမျက်စီတွေကလည်းပေါက်ပြန်ရောမိချောင်းတွေငါးတွေငါပုံမဲ့ငါးတွေသေးရံဖြစ်ရင်သူ့ဟာသူတခါတည်းကုန်းမတက်သေးကုန်လားဖြန်းနေမလားဟိုမနီလားမလေးရှားမလားဒီတိန်တဲ့နေရာတက်တယ်သူ့ဘာသူတေးကုန်လေအဲ့ဒါငားတယ်မဟုတ်ဘူးကိလေသာဝကာမဝတ်ဘာဝတ်တယ်တော့ကိလေသာဝကာမဝတ်ပါဗျာဒကာကြီးတို့လည်းအဲ့ဒီကိလေသာဝကာမဝတ်တယ်ပဲလို့အဲ့လိုဆိုလိုက်လို့ရှိရင်တော့အေးသွားတာပေါ့ဒုမောယံပြပါဒတွေလောဘတွေဖြစ်တယ်ကိလေသာဝေကာမဝေကိလေသာဝေကာမဝေစင်စစ်ဖြစ်ကြပါစင်စစ်ဖြစ်ကြပါအဲ့လိုဆိုလိုက်ဟိုຢາກတွေဒေါသတွေဖြစ်တာဟာဟိုဟိုအဲ့လိုမရတဲ့တားတွေနဲ့နေတာကိလေသာဝေကာမဝေတွေဖြစ်တာလို့ဆိုဟုတ်ကလားဘယ်သူကလောဘကြီးတယ်ဘယ်ဝါကလောဘကြီးတယ်မဟုတ်တော့ဘူးဒါကိလေသာဝေနဲ့ကာမဝေကိုဖြစ်တာကိလေသာဝေကာမဝေတာမဖြစ်ပါကိလေသာဝေကာမဝေတာမဖြစ်ပါလောကကြီးဟာစိတ်တုံးတည်းလောကကြီးဟာစိတ်တုံးတည်းအဲကိလေသာဝေကာမဝေမဖြစ်ရင်လောကကြီးမရှိတော့ဘူးဟုတ်ကဲ့လားမှန်ပါဗျာကိလေသာဝေကာမဝေကာမဝေဖြစ်တဲ့ကာမအရိယာအရိယာသူတော်ကောင်းဆိုလို့ရှိရင်မှန်စွာပြောမှုနဲ့နေတဲ့တမာတဝါစာဟုတ်ကဲ့လားမှန်ပါဗျာမှန်စွာပြောမှုမမှုအနေအဲ၃ပါးလို့မှတ်လေဝိဇ္ဇတိသောဇံမှတ်လေဝိဇ္ဇတိအဲ့ဒါမှန်စွာပြောပြရောဒကမာကြီးတွေနဲ့ဒကာကြီးတွေပြောရင်လည်းမှန်စွာသာပြောဘယ်နဲ့လို့ဟိုຢာကဖြစ်မလို့မှန်စွာမပြောဘဲနဲ့ဟိုပြောဒီပြောပြောလို့ຢာကတွေဖြစ်တော့မပြေဘူးလားဖြစ်သလားဖြစ်ပါဗျာ။ကဲမှန်စွာပြောရင်ဖြေဦးမလားဖြစ်ပါဗျာ။အေးအဲ့ဒါကိုယူဆရစုံမကြီးနဲ့တကာကြီးနဲ့တွေ့ပြီးဆိုမှန်စွာမပြောဘူးဟိုပြောဒီပြောပြောလို့တော့တော်တော်ຢာကတွေဖြစ်သွားရောမှန်စွာသာပြောရင်ကဖြေဦးမလားဖြစ်ပါဗျာ။မှန်စွာပြောရင်ဘာရှိသလဲတီလာရှိတယ်မှန်စွာပြောရင်ဘာရှိရောတီလာရှိပါဗျာ။အဲ့ဒါဘာတီလာလဲအရိယာတိလအရိယာတိလဆိုဝိသကတစ်သိကြီးတို့အဲ့လိုအရိယာတိလဖြစ်သွားတယ်။ဘာဖြစ်သွားတော့အရိယာတိလ။အဲ့ဒါကြမှန်စွာပြောပြမှန်မှုအနေမှန်စွာပြောပြမှန်မှုအနေ၃ပါးတို့၃ပါးတို့မ
ัลลิวิริติมัลลิวิริติเอลวิริติမျိုးလည်းရှိသွားတယ်ဒီလားအခုတော့နာသွားပါရဲ့တရားကတော့ဟိုရောက်တော့ပါလေဝိတိကမရှိတော့ဒီနားလေးလည်းမရှိတာမဟုတ်ဘူးလားဟုတ်ကလားမဟုတ်ပါဘူးခင်ဗျာအဲအတ္တမဝိတိရှိအောင်မြဲအောင်နေဒါကွာပေါ့အရိယာဖြစ်ရှင်လို့ရှိရင်ပေါ့လေတို့မလို့ရှင်တော့ခွေးတွေဝတ်တွေကလည်းအဲ့ဒီဟိုလဲအောင်မှာပဲငါးတွေမိเจ้าတွေဖြန်းနေအပုံမငွေကြီးရလဲအကြီးကြီးတယ်ငါးကြီးတွေကလည်းအကြီးကြီးတယ်အဖေကတော်တယ်မှာကြီးတွေကတော်တယ်ခန့်ကုန်တော့ခန့်တဲ့ကမြောက်တွေရောမရှိတော့ဘူးအနစ်တုကရောက်ကုန်နော်အဲ့ဒါအဖြစ်ဆိုးတာကိုဒုက္ခခေါ်တယ်အဖြစ်ဆိုးတာဘာလို့ဒုက္ခပါဘုရားငါငတ်တာပေါ့တဖန်းသေးရလည်းမရှိတော့ဘူးငိုရလည်းမရှိတော့ဘူးတနေ့ပါလုံးပဲသိနေနေမှာမှခါလေညင်းနေရောတခါလေအာတုံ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 ဘုံဆိုလဲပြီးသေးသွားတာညက်တရလည်းမရှိဘူးညီလည်းမရှိတော့ညင်းကြားတယ်တုံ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 ဆိုပြီးခါလေသေးကုန်တာလူတွေမလို့အောင်မာစားရရှိတဲ့နေရာရောက်လို့မရောက်ရင်လူတွေတုံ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 လို့ဆိုတာပြောင်းပြောင်းနေတာမဟုတ်ဘူးဒါဝဲကောအကောင်းလာရည်တဲ့ဝတ်စွာလှဲ့တာမဟုတ်ဘူးမကောင်းလာလည်းလှဲ့သေးတာအဲဒီကြောင့်မန်စွာပြောပြုမန်မှုအနေသုံးပါးတွင်မှတ်လေဝိရတိအဲသမာဓိတိအကုန်တိမဖြစ်ညက်ညက်ကျဲသမာဓိတိလာရှိရင်အကုန်တိရညက်ညက်ကျဲတာကိလေသာတွေလည်းဖြစ်မယ်ဆိုရင်မဖြစ်တော့ကိလေသာဟူတွန်းရန်သူတော့မပြူဝင်ရှောင်ဝေတော်မူသောကြောင့်ကြောင့်ဝေတော်မူသောကြောင့်အရဟံအခမီတော်မူ၏အဲတမာဒိဋ္ဌိကလည်းမဲ့တမာဒိဋ္ဌိကြောင့်အရဟံဆိုတာရတယ်တမာဒိဋ္ဌိမူရင်အရဟံဆိုတာမရဘူးဒါသူပွားလာတမာဒိဋ္ဌိပွားတယ်အဲလည်းပြောင်းပွားပြလိုက်ဘုရားတောင်တည်းပြောင်းပွားရတာလူလည်းပွားမှာပဲဆိုပြီးတမာဒိဋ္ဌိမနှောတာမပြောင်းပွားပြလိုက်လေမလားမနောကံဖြစ်မဲ့ကြံတမာဒိဋ္ဌိလိုလားဆိုလိုက်မနောကံကြီးမဖြစ်တော့ဘူးလေမလားမနောကံမနောကံတော့ဘယ်ဟာဖြစ်တော့မိစ္ဆာဒိဋ္ဌိဖြစ်ရင်ဘယ်လိုဖြစ်တော့သူဟာဖြစ်မိစ္ဆာဒိဋ္ဌိဖြစ်ရင်ဘယ်လိုဖြစ်တော့တမာဒိဋ္ဌိဆိုလိုက်သူဟာမဖြစ်တော့မိစ္ဆာဒိဋ္ဌိကမှသူဟာဖြစ်တာမိစ္ဆာဒိဋ္ဌိဖြစ်လေပါမိစ္ဆာဒိဋ္ဌိဖြစ်လေပါမှတ်ပါသူငါဖြစ်သည်မှတ်ပါသူငါဖြစ်သည်မိစ္ဆာဒိဋ္ဌိမဖြစ်ပါမိစ္ဆာဒိဋ္ဌိမဖြစ်ပါသမာဒိဋ္ဌိဖြစ်သည်သမာဒိဋ္ဌိဖြစ်သည်သမာဒိဋ္ဌိသာဖြစ်လေပါသမာဒိဋ္ဌိသာဖြစ်လေပါအရိယာဟာဖြစ်သည်အရိယာဟာဖြစ်သည်သမာဒိဋ္ဌိတစ်လုံးနဲ့ရှိတာသမာဒိဋ္ဌိသမာဆိုတာကမှန်ကန်တာတရားတာပေါ့အဲ့ဒါကြီးဖြစ်ကုန်လေမကင်စပါမကင်လည်းဖြစ်သွားပါလေမကင်ကြည့်တော့ခေါင်းကြီးပေါ်မှာတက်စီးတယ်တဲ့ဟိုဘက်ကူတော့အဲ့လိုမဆိုဘူးလားသူငါရှိပြောနေတာဘာဘူးလို့ပြောနေပြောစမ်းအဲမိစ္ဆာဒိဋ္ဌိကဘာဘူးလို့ရှိနေတော့ဟာတမာဒိဋ္ဌိမရှိတော့တကားနဲ့တမာဒိဋ္ဌိချမ်းချမ်းဖြစ်တယ်သမာဓိကတန်တိုးလိုက်တခါလည်းမဖြစ်တော့ဘူး။ဟောမှာသမာဓိကြီးမျက်ခွက်နဲ့မိစ္ဆာဓိကြီးမျက်ခွက်။ဘာ။တူမလား။တူပါဗျာ။အဲတော့သမာဓိကြီးမျက်ခွက်သာရှိလေပါ။သမာဓိကြီးမျက်ခွက်သာရှိလေပါ။သူဟာအရိယာဖြစ်သည်။သူဟာအရိယာဖြစ်သည်။သူကတည်တည်တန့်တန့်ကြည်ကြည်တန့်တန့်ဖြစ်သွားတယ်။ကြည်ကြည်စင်စင်ရှိဖြစ်သွားတယ်။မျက်ခွက်မှာကြည်ကြည်စင်စင်နဲ့ဘာပရိယေမပေါ့။ရိုးသွားတယ်မဟုတ်ဘူးလားဟုတ်ပါဘူးအဲကြည်ကြည်စင်စင်ကိုလိန်လေတာလည်းမပါဘူးဝိသတိကလည်းရှိနေအရိယာသီလအရိယာသမာဓိအရိယာပညာသမာဓိကဘာပညာတော့ပညာပါဗျာသ
တမာဓိတိရှိမှအရိယာပညာရှိတယ်ဟောတမာဓိတိမရှိရင်ဘာလို့လဲအရိယာပညာမဖြစ်ဘူးတမာဓိတိမှာအရိယာသင်သစ္စာလေးပါဆိုတာလဲခုနကတော့မနောကံကြီးအဘိဓါပြဝရမိစ္ဆာဒိဋ္ဌိဝင်နေမရှိတာကိုယ့်ဟာကိုယ်ကြည့်သိတယ်မိစ္ဆာဒိဋ္ဌိရှိဟောတွားခြင်းဒီတွားခြင်းဘုသူ့တွားခြင်းဘုသူ့မှတ်ရခြင်းတယ်လီဖုန်းကြီးအဲ့ဒါမိစ္ဆာဒိဋ္ဌိလိုချင်ပြီးအပိစ္ဆာဇဘာဒဒေါသထွက်ပြီးအဲမနောကံကာယကံဆိုတော့မတတ်ပါဘူးတို့ရလူကငါတို့မဆိုးတော့မှရဲတယ်လက်ကရဲတယ်လက်ကြီးလိမ့်ထိုးလိုက်တာတို့ညှက်ပြလိုက်တာတို့သူတို့လက်ထက်ရောက်ရင်သေပြီးသားမှတ်တော့အဲ့လိုကြမ်းတမ်းတယ်ကာယကံကြံတောင်းကြံဝစီကံကလည်းဟာဆဲလို့ကြီးရနေတယ်စကားပြောတာဘယ်မှာသူ့မှာမမှမတော့အရိယာမဟုတ်ဘူးကဲတော့ကြောင့်ဆိုသာသာ